ရှင်မြတ်တပြည့်တော်လောကဟိုဟာဟိုဟာဗောလူတွေမှာဗောအဲဖုံးကြီးလို့လည်းပြောကြရဲ့ဗျာယဟန်လို့လည်းပြောကြရဲ့တန်ဃာလို့လည်းပြောကြရဲ့ရှင်မြတ်အဲ့ဒီအဲ့ဒီဝိသေသလေးရထူးခြားချက်လေးပြောပြပြပါဗျာအဲ့တော့ဖုံးကြီးတန်ဃာဆိုတာကဒီလိုပါတန်ဃာဆိုတဲ့သဘောတရားကသူကယဟန်အများစုကိုတန်ဃာလို့ခေါ်တာတပါးချင်းစီကိုတန်ဃာမခေါ်ဘူးဟုတ်ပြီနော်ဟိုအ ਨੇ ဆုံးဥစ္စာပြတိုင်းမှာ၄ပါးကိုခေါ်တယ်ယဟန်၄ပါးဆိုရင်တန်ဃာလို့ခေါ်တယ်ကန်ဆောင်တဲ့အခါမှာလေအဲဥစ္စာစာပေထဲမှာဝိနည်းသဘောတရားရကတပားဆိုရင်ပုက္ကလလို့ခေါ်တယ်ပုဂ္ဂိုလ်လို့ခေါ်တယ်နှစ်ပါးရယ်သုံးပါးရယ်ဆိုရင်ခိုင်းလို့ခေါ်တယ်နှစ်ပါးသုံးပါးဆိုရင်ခဏခိုင်းလို့ခေါ်တယ်လေးပါးဆိုရင်တန်ဃာလို့ခေါ်တယ်အဲ့တော့အကြောင်းလေးပါးကနေစပြီးတော့ယဟန်အများစုဆိုလို့ရှိရင်တန်ဃာလို့သုံးလို့ရတယ်နော်ဥစ္စာတို့ဒါမြန်မာနိုင်ငံတန်ဃာသီလင်္ကာတန်ဃာဟုတ်လားမဟာဝိဟာရတန်ဃာစသည်ဖြင့်ပေါ့အဲ့လိုတန်ဃာလို့သုံးတယ်ဆိုတာအများကိုခေါ်တာတပားချင်းဆိုလို့ရှိရင်တော့ဆရာတော်ဘုန်းကြီးယဟန်ဦးစင်ဒီလိုပဲခေါ်ရတယ်နော်အဲ့တော့တချို့ကအဲဒီတန်ဃာလို့သွန်လိုက်လို့ရှိရင်ကိုရင်မပါဘူး။ဥစ္စာတန်ဃာလို့သွန်လိုက်မယ်ဆိုရင်တော့ရေဝင်ရအပြည့်တော့ဥစ္စာကိုရင်တွေကထက်ပြောတာပဲအားလုံးပါတာပဲ။အဲကြောင့်ဥစ္စာတို့ကြောင်းနေလာပြီဆိုတော့အရှင်ပြာတန်ဃာဘာတစ်ပါးရှိလဲမေးဆိုတော့တန်ဃာ400ကျော်ရှိတယ်လို့ပြောမှာပါ။ဥစ္စာဥစဉ်ရောကိုရင်ရောပေါင်းပြောမှာ။အဲ့ဒါမှထပ်ပြီးတော့အရှင်ပြာယဟန်လို့မေးခါမှသာဥစ္စာယဟန်ဘာတစ်ပါးကိုရင်ဘာတစ်ပါးခွဲဖြေရတာ။တန်ဃာလို့တာမညာမေးရင်တော့ဒီနေ့ခက်ကတော့ကိုရင်တွေမှာပါသွားတာပဲ။ဟိုကန်ဆောင်တဲ့သဘောမှာဆိုတော့တန်ဃာလို့ပြောရင်တော့ကိုရင်တော့မပါဘူးဥစဉ်တွေကိုပြောတာ။ဒါပေမဲ့ဒီနေ့ခက်ကတန်ဃာဆိုတဲ့စကားလုံးအောက်မှာကိုရင်လည်းပါတယ်ဥစဉ်လည်းပါတယ်။တော်တပားချင်းစီပြောမယ်ဆိုတော့တန်ဃာလို့မသုံးမနဲ့ယဟန်လို့သုံးသင့်ပါတယ်နော်ယဟန်ဆရာတော်ဘုန်းကြီးဦးစင်းတို့သုံးသင့်တယ်တန်ဃာလို့ပြောရင်အများကိုခေါ်တယ်လို့မှတ်ထားလိုက်ပါ